ปองจันลีเนี่ยย้ายท่าได้หามอยู่เลยตุ๊ญาจ้ายแต่ตะชินนี่บ่อกงลงปอกแต่ตะชินนี่กูไม่ติยวยย้ายลาหรอกทีอ่ะเช่นเหมือนวนโลไม่ตายอะเลยดอเมียวโลเย็นมาเราจูเวเมียวโลเมียที่มาหยอโชยี่แท้จริงเป็ดที่แพลตินัมซวยจูรุเมลี่อ่ะไอ้แกนโอปาราตะชิ้นนี่ย้ายไล่ตาแล้วเมลี่ย้ายตะชิ้นนี่อ่ะปอกว่าก้าวก้าวก็ซีบีดอมพาฟองโดเลมันเอาไหนออกจองดีแพลตินัมซวยจูกาเดรี่เปทาราอนุปัญญาတော့ตัวว่างน่ะไม่ป่าวตั้งเนี่ยว่างน่ะไม่ป่าวตรุอย่าเลยทุซันเนี่ยตัวอภิเนี่ยตัวล่ะไม่ดีซีว่าเยไปลุ่ฉินเลยကိုပြန်ပြီးတော့ဝင်တဲ့အတွက်ကြောင့်မလို့ဝမ်းသာအားနဲ့ကြိုးဆူကြတယ်။ကိုရှင်ကားရောဇလန်းတွေရောကြောညာရောအခုချိန်ထိကိုမနာဘူးပေါ့။ရုပ်ရှင်ကားကြီးပေါ့နော်အဲ့ဒါဟိုရိုက်နေရပါခုနလိုကိုယ့်ရဲ့တငယ်ချင်းနေနေပါပဲကာရက်တာကတော့ဒါကတော့ဒရမာရုပ်ရှင်ကားကြီးလည်းဖြစ်တယ်ဆိုတော့မကြိုက်ခင်မှာပေါ့အဲသူတို့ယုံကြည်မဲ့အချိန်ကြာလို့ရှင်တော့ကိုချစ်တဲ့ပုံစံကြီးကိုမိလေးကိုပြန်ပြီးတော့ပိတ်ကားမှာပေါ့နော်ပြန်ကြည့်ရမှာပါနောက်မိလေးဇလန်းတွဲရတာတော့မဟာမာညှို့ဆိုတဲ့ဇလန်းတွဲပေါ့နော်အဲ့ဒါကိုမိလေးချစ်တဲ့သူတို့ဖြစ်တဲ့ရှင်တို့မိလေးတို့ပေါ့နော်ကိုကြောထက်အောင်လည်းရိုက်ကြည့်ထားပါတယ်အဲ့နောက်ပြီးတော့ကြောညာတွေပေါ့ကြောညာရတော့အများကြီးပဲမိလေးရဲ့ Pichu Origin အဲ့လိုမျိုးဟိုသဘင်နဲ့ပတ်သက်တာပေါ့နော်အဲ့ဒါမျိုးကြောညာတွေရောနောက်ပြီးတော့အဲ clinic ကြောညာဆိုရင် clinic ကြောညာတွေရောနောက်ပြီးတော့ဒီ soul mate ဟာမျိုးပေါ့နော်အဲ့ဒါမျိုးတွေရောကြောညာတာကြီးအများကြီးပဲမိလေးရိုက်ဖို့အစီအစဉ်တွေရှိပါတယ်အဲ့နောက်ပြီးတော့နောက်ထပ်လဲပေါ့ဇလန်းတွဲတွေကားကြီးတွေအဲ့ဒါမျိုးတွေလည်းရိုက်ကူသွားမှာပါဟုတ်ကဲ့ပါဟုတ်မိသားစုကတော့တားကြီးရတော့14နှစ်ပေါ့တိုင်းငယ်ကတော့10နှစ်အဲသူတို့လည်းဗာပြီးတော့အရွယ်တစ်ခုရောက်လာပြီဆိုတော့မိလေးရဲ့ဝန်လာပါတဲ့ဒီအနုပညာလုပ်ငန်းကိုပဲကိုကလှုပ်ချင်တာပေါ့နော်စီးပွားရေးလည်းလုပ်ပါတယ်ရန်သာဆိုင်လည်းရှိရဲဒါပေမဲ့ကိုတကယ်ဝန်လာပါတာတော့အနုပညာပေါ့ဒီရန်သာဆိုင်ကတော့ကိုရဲ့ဒုတိယဝါသနာပေါ့စီးပွားရေးပေါ့နော်ဒီအနုပညာတော့စီးပွားရေးမဟုတ်ဘူးကိုဝန်လာပါတဲ့အလုပ်ပေါ့အဲရက်က5ပေ6လက်မှာပေါ့5ပေ6လက်မှာဆိုတော့ကွာတော့ဒါနေရမင်းကြီးဖြစ်နေတာကသူကတော့အနုပညာဝါသနာပါအနုပညာတော့သူကဝါသနာမပါဘူးသူကလေဟိုစာတော့ဝါသနာပါပေါ့နော်ဥမာအဘာသာစကားဆို3မျိုးလောက်တက်တယ်မြန်မာစာလည်းသူကစပိန်တက်တယ်တရုတ်စာတက်တယ်အင်္ဂလိပ်စာတက်တယ်မြန်မာစာတော့သူငယ်ငယ်လေးတည်းကသင်ထားတယ်အင်္ဂလိပ်ကျောင်းတက်ပြင်မဲ့မြန်မာစကားမြန်မာစာတော့နားလည်အောင်တော့လေ့ကျင့်ပါတယ်တောင်းရလည်းဝါသနာမပါဘူးသူတို့ရလေထူးဆန်းတယ်သူ့အဖေနဲ့သူကလားမသိဘူးစီးပွားရေးပဲလုပ်ချင်တယ်စာပဲကြိုးစားတယ်စူပါကြီးကြည့်လိုက်လုံမယ်ကိုနဲ့လေတခုမှမတူအလို့ပညာလေးဟောလာမပါဘူးအဲ့တော့လေသူတို့မိကမင်းကြီးဆိုတာတော့သိတယ်အဲ့သိရဲ့သိရဲ့ဘာလို့ဆိုတော့သူ့တငယ်ချင်းတွေကသူ့ပြောပြတာပေါ့နော်အဲနေ့ရဲ့အမေကအဲ address ပေါ့နော်မင်းသမီးဆိုတော့ငါတို့တွေကတချင်းအခုမိလေးထွက်ထားတဲ့တချင်းမကြသေးဘူးလေရှိုင်းရဲ့တချင်းကျေးဇူးပါကွယ်ဆိုပြီးကိုရဇာနဲ့ညိုက်ထားရှိရဲ့အဲ့တချင်းလေးကိုဆိုလို့ရှိရင်သူတို့တငယ်ချင်းတွေတော်တော်ကြိုက်ကြတာတွေ့ရဲ့အဲ့တချင်းမှာမိလေးကတရုတ်ဆောင်ထားတဲ့အခါကျတော့အာဒီမှာကြောကြောအမေကြောကြောအမေတရုတ်ဆောင်ထားရဲကြောကြောအမေတရုတ်ဆောင်ထားရဲဆိုပြီးတော့အဲ့လိုကြီးပြောကြတာပေါ့နော်ဆိုတော့သိပါတယ်သူတို့ကိုယ်တိုင်ကလည်းကြည်ကြည်ကြီးနဲ့လက်ခံတယ်ဆုံနဲ့ဆုံနဲ့မိစုကဒီတစ်ခေါက်နောက်ဆုံးပြက်လာတော့ကလေရအောင်လို့ဆုံသေးတာကိုကလည်းရှူတင်နေနဲ့မအားကိုစားရတော့လဲသူတို့ခေါ်တာနော်ခင်နင်းတို့ရိုက်ပါလားဆိုတော့သူကတော့ကြောင်းနေမျိုးမျိုးကြောင့်မရိုက်ဖြစ်ဘူးပေါ့အာခေါ်သေးတာကိုတငယ်ချင်းတွေကိုဒါပေမဲ့အဲခုနလိုပေါ့တွေ့တဲ့အခါဆိုလို့ရှင်တော့ရအောင်လို့တော့ယောက်လုံးစုံလိုက်တယ်စုံလိုက်ပြီးတော့စကားတွေပြောကြတယ်အချိန်တွေဘယ်လိုကုန်သွားမှန်းတော့မသိဘူးပေါ့အခုချိန်ထိလည်းခင်နေကြတော့မယ်အဲနောက်ဆုံးအဝေးမှာတယောက်နဲ့တယောက်ကြနိုင်အောင်မှအဲ့လိုစာလေးတွေနဲ့ပေါ့နော်လှမ်းစာတာတော့လှမ်းပြောတာတော့အဲ့လိုမျိုးတွေလုပ်ဖြစ်တယ်အဲဘယ်လိုပြောရမလဲအနုပညာသမားဆိုတော့လေအနုပညာပဲလုပ်ချင်တာပေါ့နော်အင်းအောင်ရှင်ဘဝဖြစ်သွားတဲ့အခါကျတော့ဒီကိုယ့်ရဲ့မိသားစုကိုယ့်ရဲ့အဲတာသမီးတာဝန်ဝတ္တရားတွေဆိုတာရှိတာပေါ့အဲ့အဲ့အတွက်ကိုတော့ကိုကနည်းနည်းလေးတော့တာဝန်ဝတ္တရားတွေဟိုလောက်ရတာပေါ့နော်ကိုလှုပ်ချင်တဲ့ဝါသနာတွေကိုခဏစွန့်လို့ရတာပေါ့အနုပညာမလုပ်ပေမဲ့ကိုအသက်အရွယ်လေးတစ်ခုရလာတဲ့အခါမှာကိုရဲ့ကိုပိုင်စီးပွားရေးအနေနဲ့လည်းဟိုရက်တီလိုပေါ့နော်ရအောင်လို့ဆိုပြီးစီးပွားရေးလည်းလုပ်သေးတယ်ဆိုတဲ့အခါကျတော့အဲ့ဒါလေးလေ့လာရတယ်ပေါ့အောက်ခြေရရင်ဆက်ပြီးလေ့လာရတယ်
ဆိုတဲ့အခါကျတော့အခက်ခဲတွေကတော့အများကြီးပဲအဲ့ဒါအဲ့အတွက်ကိုတော့မိလေးအချိန်လေးပေးရတာပေါ့အဲ့လိုအချိန်မှာတော့အလုပ်ပြင်ရတဲ့ကင်းကွာဝါပေါ့ဒါပေမဲ့အခုပြန်ပြီးတော့ကိုအလုပ်ပြင်ရလောကတွေပြန်ဝင်တဲ့အခါကျတော့လည်းအားလုံးကဝဲကမ်းပဲပေါ့နော်ကိုနည်းနည်းတွေးစူစူတဲ့ပြန်ကိုအခုနလိုပေါ့ကိုချစ်ခင်ကြတယ်ကိုပြန်ပြီးတော့ဝင်တဲ့အတွက်ကြောင့်မလို့ဝမ်းသာအားနဲ့ကြိုဆိုကြတယ်အဲ့လိုတွေပေါ့နော်ရိုက်ကြတယ်ရုပ်ရှင်ကားတွေရောဇလန်းတွေရောကြောညာရောအဲ့လိုမျိုးဆိုတော့အခုချိန်ထိကိုမနာဘူးပေါ့အဲပြောမယ်ဆိုရင်တော့ဒီချိန်မှာတော့ဖဖေကိုတတိယဆုံးပေါ့မိမိအနုပညာတွေလောက်တိုင်းဖဖေကအနုပညာသမားဆိုတော့လုပ်စေချင်တယ်လေအဲ့တော့ကိုအနုပညာတွေလောက်တိုင်းဖဖေကိုပဲတတိယပေါ့မိမိရောမှာတတိယပဲမဲ့ဖဖေကကြတော့ပို့ပြီးတော့အနုပညာတွေကိုသူကလှုပ်ဆိတ်နေတာဖြစ်တဲ့အတွက်ကြောင့်မလို့အနုပညာလှုပ်တဲ့အချိန်တိုင်းအချိန်တိုင်းဖဖေကိုပဲတတိယပေါ့အခုချိန်ရှိပါမယ်။ပပာကြီးကတော့မေလေးရဲ့ကျေးဇူးရှင်ပါပဲ။ဘာဖြစ်လဲဆိုတော့ပပာကြီးကဒီအနုပညာလောကရဲ့ကိုမေလေးဘာမှမသိဘူး။ကင်မရာဆိုတော့မြင်မှုတော့မဟုတ်တဲ့အမ်ဒီလိုမျိုးကင်မရာလေးတစ်ယောက်ပို့ပေါ့နော်။ရုပ်ရှင်ကာကြီးစရိုက်ရဲဆိုတော့ပပာကြီးရဲ့တတိကတော့အရန်ချီးကျူးတယ်ပေါ့။ပြီးတော့ကိုကိုရိုင်တော်မှလို့ကိုကိုကိုမသိဘူးလေ။လုံးနိုင်လားမလုံးနိုင်လားဆိုတော့မသိတဲ့အချိန်မှာပပာကြီးကကို့မြင်တာနဲ့ဟိုဒီရုပ်ရှင်ကားကြီးမှာထုတ်ရိုက်ပေးရဲပြီးတော့အဲ့ရပရိုဂျူဆာတွေပေါ့နော်ရုပ်ရှင်ထုတ်လို့ရေးအဲ့ထုတ်လို့တဲ့ပရိုဂျူဆာတွေလည်းကျေးဇူးတင်တယ်ကို့လည်းတခါမှမမြင်ဘူးမသိမရိုက်ဘူးတဲ့လူတယောက်ကိုဒီလိုရုပ်ရှင်ကားကြီးမှာပေးရိုက်ခွင့်ပေးတဲ့အတွက်လည်းကျေးဇူးအရင်တင်တာပေါ့နောက်ပြီးတော့ဟိုပပာကြီးဆိုလို့ရှိရင်လည်းမင်းလေးဒီအမှုပညာလောကထဲကိုဝင်လာအောင်လို့ပထမဆုံးလက်တွဲခေါ်တာပပာကြီးတင်ဦးပဲအမေအဲ့ချိန်တော့အမေလေးကမသိသေးဘူးလေရုပ်ရှင်အကြောင်းလည်းနားမလည်ဘူးရုပ်ရှင်တိရုပ်ဆောင်အမှုပညာလေးဆိုတာဘာမှလည်းမသိဘူးကိုကတော့ဝါနာပါတယ်ဒါပေမဲ့အဲ့လောက်ကြီးတော့ serious ကြီးတော့မသိဘူးပေါ့နော်နောက်ပိုင်းမှသိရပါအာအများကြီးပဲလေအချင်းမြဝန်းလို့အထည်ကြီးပြတ်လို့ဖြိုးကြီးရဲ့အထည်ကြီးပြတ်ဒီ platinum ဆွဲကျိုးတို့အခု shine တချင်းပေါ့မေလေးကအဲ့ကံကိုပါတာတချင်းကြီးရိုက်လိုက်တာနဲ့မေလေးရိုက်တဲ့ချင်းကြီးကပေါက်သွားအဲ့လိုမျိုးပေါ့အဲနောက်ပြီးတော့အဲ့တချင်းကြီးတော်တော်များများရှင်ဖုံးဆိုတဲ့တချင်းကြီးအဲနောက်မေလေးသူဘူးဆန်နဲ့ပေါ့နော်အဲ့လိုရိုက်ထားတဲ့တချင်းကြီးလည်းရှိရဲအဲ့လိုမျိုးနောက်ပြီးတော့ဟိုနတ်စမလေးဟိုနတ်စမပုံစံလေးနဲ့ရိုက်ထားတဲ့ဟာမျိုးလေးစေချောင်းနဲ့ဆရာမလေးဆိုတာပါအဲ့လိုမျိုးဟာလေးတချင်းကြီးရောဆုံးပဲပေါ့နော်ချုံငါယမပဲလို့နေမဲ့ခမန်းနဲ့နှလုံးသားနာတဲ့ဆရာမလေးရမလေးရဲ့သူအပြုစုကိုခဏလောက်ခံကြည်စမ်းခြင်းနဲ့အဲ့လိုက်လည်းရိုက်ထားတယ်ဆိုတော့တချင်းတွေကတော့တော်တော်များများသူများကြိုက်တဲ့တချင်းတွေပေါ့အကုန်လုံးပောက်တဲ့တချင်းတွေကိုမသိရွေးရိုက်လာတော့ထင်ရတယ်တကယ်တော့ရွေးရိုက်တာမဟုတ်ဘူးကိုယ့်စီကိုလာပြောတဲ့တချင်းတွေကဟိုဟာဖြစ်သွားတာပေါ့နော်နာမည်ကြီးသွားတာပေါ့အဲဒီလိုနာမည်ကြီးသားတချင်းကိုကရိုက်တာမဟုတ်ဘူးပေါ့အဲ့လိုမျိုးလေးပေါ့ဆိုတော့ကန်လည်းပါတာပေါ့ကန်ဆက်တယ်လို့လည်းပြောလို့ရတယ်နောက်မေလေးအခုပေါ့အဲဇလန်းတွဲရေဆိုလို့ရှင်လဲအရန်ထူကြရေပေါ့အဲညှို့စကားဆိုလို့ရှင်လဲကိုမလုပ်ခုတဲ့ character ပေါ့လှုပ်ထားတာရေရှိရယ်ဆိုတော့မေလေးအခုပြန်တွဲရဲ့အချိန်မှာပေါ့နော်အရင်ကတွဲနေကြဟာမျိုးမဟုတ်ခဲနဲ့ထူးထူးခြားခြားဇက်ကောင်လေး fashion လေးအဲ့လိုမျိုးတွေပြန်တွဲရမှာပါပြီးတော့မေလေးကိုပိုင် stylist တွေလည်းရှိရယ် make up တွေရောပေါ့နော်အဲ့လိုကိုယ့်ရဲ့ team တစ်ခုလုံးရှိရပေါ့ video blogger အစအဲ့လိုမျိုးတွေက team ဖွဲ့ပြီးလှုပ်ထားတာပေါ့နော်အဲ့လိုမျိုးနဲ့အင်းနဲ့အားနဲ့ပြန်ဝင်လာတာပေါ့